Hello guys and girls, it's me Wire Fabula again from www.sunnydakota.com, a brand new lesson of Java programming. Java programming already machine demo along pound and you demo me. You know general eclipse aware alone login. No plus plus margin or lavish in the eye. I see it. Along your bony chair, I mean, you know general integer data dine, cool as well, read cool disarm, ribbon the on knocker, square bracket can you mean? Very good. Then a secret in nome, a read initializer, don't we? Index number 0 is Sunday, index number 3 is the index number 2 is the same, index number 3 is the same, index number 3 is the same, index number 5 is the same, index number 5 is the same. Okay, title number 2 is the same, title number 2 is the same, title number 2 is the same, heading machine index number 0 and index number 5 is the same, index number 5 is the same, index number 5 is the same. Integer data I is equal to 0 to no service starting value of the initial value of the then do you so much where change the loop money where change the looping around the money of the money do you know what I got last time or okay I got last time many that change the loop money where cola and e and gth lamp and e and gth lamp cola to the array lamp actually are on many that change the loop money cola to the array actually are out of the day need don't need not talk okay d Kulasu arena mabare, tamburi, element chaukuye, shilia, gura, the noro kulasu, kula langa, bao yinu nero, chauku yinu mare. Pajone, kula lima shide, elementa, chauku pinning. Pajam lo genoa, ku alia kula, dot, ali, and ali and g, dh lantu, kula lam fashi, don't like it, pin, eight, okay. Any time we are out, I am in it, little little tamade, being auto increment of general, I, plop, plop, so we are, this is doctor, to tape on one little gome, being, Carly Bracken and Yavido, hey there, a few good, Lubit Moral on it. Here, the other one about him there, and so I'm Sam, Sam is equal to blacks is equal to. Black is equal to get the boa, bounty Romelu Dora, to not auto increment thing and I'm a gong off the Javi Gavale. Who general body, you bounty Romle, Kyo Aria Kula. Square bracket is equal to a square bracket at Tenema. I will bounce around the door by me. And I will program our teaching to know who let out the whole bottom of it. We don't know about it. The item about him, looping around all the demo killing me. Looping around and bear is Salome, index number 0 is Salome. You have promoting loop Salodane, I need a bow when I'm a Sunday when I'm a Sunday go by my type on I'm a Sunday my type on me. Being do the agent loop or set one me. ตัวชัดลุลุบิได้นะนอกแต่เสร็จตัวมั้ยดุริยะจริงลุลุได้เฉยมาอินเด็กซ์นัมเบอร์2วางอยู่ยอมมั้ยไอ้1อินเด็กซ์นัมเบอร์2เนี่ยเสร็จตรงชื่อมั้ยเนี่ยเสร็จตรงเราซัมเนลเทปองขึ้นได้มั้ยอ้อมว่าเราอินเด็กซ์นัมเบอร์0รูปลุบิลงตรงว่าซัมเนลกูเทปองเลยอะกูเตีย23ตรงเทปองมีพี่เราเสร็จลุลุตัวมั้ยลุลุได้เฉยมาอินเด็กซ์นัมเบอร์2กูด้วยเลยทีเนี้ยมาเนี่ย34เลยสิเดี๋ยวเราจะเทไล่มั้ยเนี่ย34เลยลูกพี่เอาดูเทลุบิลง
pin ထပ်လုပ်မယ် index number 3ကိုရောက်တဲ့အချိန်မှာ969ကိုတွေ့ရဲ969ကိုလည်းကျွန်တော်တို့ပေါင်းထည့်လိုက်တဲ့ sample ကိုပြီးရင်နောက်ထပ် loop pin ဆက်လုပ်တဲ့ index number 4မှာ345ကိုတွေ့ရဲအဲ့ဒါကိုလည်းကျွန်တော်တို့ရဲ့ sample ဆိုတဲ့ variable တွေကိုပေါင်းထည့်မယ်နောက်ဆုံးအချိန်မှာ loop pin လုပ်တဲ့အချိန်မှာ1243ကိုတွေ့ရဲအဲ့ဒါကိုလည်းကျွန်တော်တို့က sample ကိုပေါင်းထည့်မယ်ဘာကြောင့်ကျွန်တော်တို့တစ်ဆင့်စီသွားလို့မရနိုင်လဲဆိုတော့i ဆိုတဲ့ variable ကိုကျွန်တော်တို့ကအဲ့ဒီမှာသတ်မှတ်ပြီးတော့ for loop နဲ့ looping around လောက်ထားလို့ looping looping around လုပ်မဲ့အချိန်တွေကဘယ်အချိန်ထိလဲဆို color lamp color ဆိုတဲ့array ရဲ့အတွင်းထဲမှာရှိတဲ့ element တွေရဲ့အရေးအတွက်အဲညီတဲ့အချိန်ထိအလုပ်လုပ်မယ်လို့ပြောတာလေအဲ့တော့ element အရေးအတွက်က6ခုဖြစ်တဲ့အတွက် i က less than 6 i က number 6ထက်တမူး6ထက်ငယ်တဲ့အချိန်ထိအလုပ်လုပ်မယ်လို့ပြောတယ်တစ်ဆင့်စီလောက်တော့မှာဖြစ်တဲ့အတွက်ကျွန်တော်တို့ index number 0ကနေစပြီးတော့ index number 5 ထိတစ်ဆင့်စီခေါ်ပါတယ်တစ်ဆင့်စီခေါ်တိုင်းမှာကျွန်တော်တို့တမူးတစ်ခုစီပြောင်းလာတယ် index number 0ရဲ့တမူးထည့်တယ်ပြီးရင် index number 1ရဲ့တမူးထည့်တယ်ပြီးရင် index number 2ရဲ့တမူးထည့်တယ်ပြီးရင် index number okay 3ရဲ့တမူးထည့်တယ်ပြီးရင် index number 4ရဲ့တမူးထည့်မယ်
ပြီးရင် index number 5ရဲ့တန်ဖိုးဖြစ်တဲ့1243ကိုထည့်ပေါင်းရမယ်အားလုံးပေါင်းပြီးတော့အားလုံးတစ်ခုစီထည့်ပြီးကျွန်တော်တို့ပေါင်းသွားတော့စမ်းရဲ့အဖြေကနောက်ဆုံးမှာစမ်းရဲ့အဖြေကိုရလာမယ်ပြီးရင်အဲ့ဒီစမ်းရဲ့အဖြေကို sum ဆိုတဲ့ variable ရဲ့အဖြေကိုကျွန်တော်တို့ system output လုပ်မယ် system.out.print print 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 line ဆိုပြီးတော့ဒီမှာ sum လို့ရိုက်ထည့်ပြီးပါလို့ထင်တယ်ဒါဆိုရင်အားလုံး okay ပါပြီကျွန်တော်အခုလက်တွေ့ရှင်းပြခဲ့တာကိုနားမလည်အချိန်ချင်းနားထောင်ရင်ရပါတယ် okay လွယ်လွယ်လေးပါအာနောက်တစ်ဆင့်မှာတော့ကျွန်တော်တို့ကအခုလက်တွေ့လုပ်တဲ့အဆင့်ကိုရောက်ပြီးအဆုံးမှာရှင်းပြရအောင်အခုဒီမှာ eclipse ကိုဖွင့်လိုက်တယ်ဖွင့်ပြီးတော့ကျွန်တော်တို့ဘာလုပ်မလဲ integer data type နဲ့ color ဆိုတဲ့ variable ကိုဖန်တီးမယ် okay sorry color ဆိုတဲ့ array ကိုဖန်တီးမယ် array မှာတိအောင်တော့ square bracket ထည့်မယ်ပြီးရင် and ကိုသွားမယ် is equal to name နဲ့ပြီးရင် array initializer အခုကိုဖန်တီးမယ်ဒီအတွက် square bracket ဖွင့် or curly bracket ဖွင့် curly bracket အပိတ်ပြီးရင်တိုက်တဲ့တံမိုးတွေထည့်လိုက်ဒီထဲမှာအာကျွန်တော်တို့ထည့်ကျင်တာထည့်နေပြီခင်ဗျားတို့လည်းထည့်ကျင်တာထည့်လို့ရပါတယ်1 2 3 4အာ5အာ123အများနေပြီ123အာ1 2 3 1 2 3 4 5နောက်တစ်လုံးထည့်အောင်ပဲ6ခုကျွန်တော်တို့ထည့်မှာ Okay very good ဘယ်နှခုထည့်ရရလဲအခုတော့ကျွန်တော်6ခုပဲထည့်တယ်ပြီးရင်ကျွန်တော်တို့ variable တစ်ခုကိုတိဆောင်မယ် integer data type နဲ့ total တဲ့ဆိုတော့အဲ variable ကိုတိဆောင်မယ်သူ့ရဲ့တန်ဖိုးကိုကျွန်တော်တို့0လို့စာပြီးပေးလိုက်မယ် very good okay နောက်တစ်ဆင့်မှာကျွန်တော်တို့ for loop ကိုအသုံးပြုပြီးတော့ပုံမှန်ရှိတဲ့ array ထဲမှာရှိတဲ့တန်ဖိုးတွေကို looping around လုပ်ပြမယ်ပြီးရင်အဖြေထုတ်မယ်ဒီလိုကျွန်တော်တို့ for loop ကိုသူတိဆောင်တဲ့အခါမှာအခြေအနေ3ခုလိုတယ်နံပါတ်1ချ okay ဘယ် starting point ဘယ်အခြေအနေစတင်မလဲဘယ်လိုအခြေအနေကနေစတင်မလဲဆိုတော့ကျွန်တော်ပြောမယ်ဘယ်နံပါတ်ကနေစတင်မလဲ okay 0ကစမယ် i ဆိုတဲ့ variable ပြီးရင်ဘယ်အခြေအနေမှာရက်မလဲဒါအတွက်မကူပါနဲ့ကျွန်တော် i is equal to last time or last time sorry last timeကိုလာရဲ့ .lengthlamp ဆိုတဲ့ function ကိုကျွန်တော်တို့သုံးလိုက်တယ်။ကိုလာရဲ့တန်ဖိုးက length out ငယ်နေတဲ့i ရဲ့တန်ဖိုးကကိုလာ length out ငယ်နေတဲ့အခြေအနေကိုကျွန်တော်တို့အလုပ်လုပ်မယ်လို့ပြောတယ်။ပြီးရင် auto increment မှာ i++ လို့ထည့်ပေးမယ်။ and ကိုတွားပြီး semicolon နဲ့။ okay ဒါဆိုရင်တော့ကျွန်တော်တို့ဒီကိုလာ length ဖြစ်တဲ့ကိုလာထဲမှာရှိတဲ့ array တွေ element တွေရဲ့အရေအတွက်6ခုကဒီမှာဝင်လာမယ်။ကိုလာ length ဆိုတဲ့ function နဲ့ယူလိုက် length ဆိုတဲ့ function နဲ့ကိုလာကိုဟို length လိုက်လို့ okay ပြန်ကျွန်တော်တို့တွေ့တဲ့တမ်ဘူအော်ဟို i ရဲ့တမ်ဘူကဟဲ့ cola line function တက် cola line ဆိုတော့အရှိအလျားတက်ငယ်နေဒီအလုံးလုံးပဲ cola line က6ဖြစ်တယ် okay အရှိအလျားလို့ပြောတာတမျိုးကြီးပဲပြန်ကျွန်တော်ဟဲ့ square bracket ထဲမှာရှိတဲ့တမ်ဘူတွေကိုအလုံးစားလုံးမယ်ဒီမှာဗာလဲကျွန်တော်တို့ထဲမှာcome on man တခုမှားနေရပြီ okay ဒီမှာထဲမှာ tdn total total ဆက် variable တမ်ဘူကျွန်တော်ဒီကနေရှာမယ်သူ့ရဲ့တမ်ဘူက plus is equal toပလတ်စ်စီကွတ်ရဲ့အတိတ်ဘယ်ကိုတခြားလေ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 းနဲ့နားလည်ထားဖို့လိုတယ်ဒီတင်ခန်းလာမှာတော့နားမလည်ဘူးဆိုကျွန်တော်အော်တိုအင်ကရီမန့်လေးကိုတခြားရှင်းပြရဲပေါ့တင်ခန်းလာကိုပြန်သွားပါ Okay ကျွန်တော်တို့အခုဆက်ရေးလိုက်မယ်ကိုလာကို i လို့ထည့်လိုက်မယ် very good ပြီးရင် n ကိုတွားမယ် semicolon နဲ့ပြင်မယ်ဒါဆိုရင်ကျွန်တော်တို့ကပထမတစ်ချိန် i က looping around လုပ်တဲ့အချိန်မှာပထမ index number 0ကိုလုပ်မယ်ဒီတော့စနစ်ဝင်လာမယ်စနစ်ကို total နဲ့ပေါင်းထည့်လိုက်မယ် total total နဲ့ပေါင်းထည့်လိုက်မယ်ပြန်ဒုတိယအကြိမ် looping around လုပ်တဲ့အချိန်မှာဒုတိယအကြိမ်ပုံပြတစ်ပတ်လုံးပတ်ပြေးနေတဲ့အချိန်မှာဒါအားလုံးပတ်ပြေးနေတဲ့အချိန်တော့ဒုတိယအဆင့်ရောက်တဲ့အချိန်မှာဒုတိယအဆင့်မှာ index number 1ကိုရောက်မယ်2 3 4ကိုပေါင်းထည့်လိုက်မယ် total တွေကိုပြန်တတိယအဆင့်မှာ4 5 6 4 5 6ကို total တွေကိုပေါင်းထည့်မယ်ပြန် stroke out 1 2 3ပြန်ဓမ္မမတတိယလာမယ် index number 3 5 69ကိုပေါင်းထည့်ပြန်တယ်ပြန် looping around လုပ်နေနေပဲနောက်တစ်ခုထပ်တွေ့လာတယ်124ပေါင်းထည့်လိုက်တဲ့ total တွေကိုပြန်နောက်တစ်124တွေ့တယ်ထပ်ပြီးပေါင်းထည့်လိုက်တယ်အားလုံးအဖြေရလာနိုင်မယ် total ရဲ့အဖြေကအားလုံးပေါင်းလို့ရတဲ့အဖြေအဲ့တော့ကျွန်တော်ဒီမှာ total ကိုအဖြေထုတ်မယ် sysdm system.out.print rout and print line ပြီးရင်ကျွန်တော်ဒီမှာ tdl total ဆိုတဲ့ variable နဲ့မျိုးရေးချပြီးတော့ semicolon နဲ့ပိတ်ပေးလိုက်ဒါဆိုရင် everything is up and running okay run ဒီမှာကျွန်တော်တို့ကျွန်တော် polo ဆိုတဲ့ polo.java ကိုပဲ run ရမယ်ပြီးရင် okay နှိပ်လိုက်မယ်ခဏဆောင်လိုက်ဒါဆို1519ဆိုတဲ့အဖြေကိုရမယ်။ဘာလုပ်လိုက်တာလဲအားလုံးပေါင်းလို့ရတဲ့အဖြေကိုထုတ်ပေးလိုက်တာ။သင်္ကန်းသားတအားလွယ်နှစ်ချိန်မရှင်းပြတော့ဘူး။အဲကျွန်တော်ပထမဆုံးကဥပမာတစ်ခုရှင်းပြတယ်။ပြီးတော့အခုလက်တွေ့လုပ်ပြတယ်။အဲဒါလုံလောက်ပြီလို့ထင်တယ်။ဒီနေ့ဖို့တော့ဒီလောက်ပဲ။နောက်နေ့သင်္ကန်းသားတွေမှာဆောင်ရွက်ကြည့်ရှုကြပါ။ကျွန်တော် website မှာလည်းလာပြီးတော့ကြည့်နိုင်လို့ကျွန်တော်ရဲ့ YouTube channel မှာလည်းလာရောက်အားပေးနိုင်ပါတယ်။ comment ပေးပါ။ subscribe လုပ်ပါ။like လုပ်ပါ။မလုပ်ရင်လည်းမတက်နိုင်ဘူးဗျာခင်ဗျားတို့လုပ်ပေးရင်တော့ပိုကောင်းတော့ကျွန်တော်လည်း YouTube မှာကြောင်ညာတင်ဖို့စဉ်းစားနေတယ်ဆိုတော့ဖြစ်နိုင်ခင်ဗျားတို့ကျွန်တော်ကူညီပေးကြပါအားလုံးနေကောင်းကြပါလိမ့်မယ်